ကျမတို့ဒီနေ့အစီအစဉ်ကတော့ကမ္ဘာနိုင်ငံအသီးသီးကိုရောက်ရှိနေကြတဲ့မြန်မာတွေတပြည့်တရွာမှာဘလို့ရက်တီရှင်သန်ကြတယ်လဲသူတို့ဘာကြောင့်ကိုယ်တိုင်ပြည်ကိုဆုံးခွာခဲ့ကြတယ်လဲသူတို့မှာဘလို့အိမ်မက်တွေရှိနေခဲ့တယ်လဲသူတို့ရဲ့အိမ်မက်တွေကဘလောက်ထိအကောင်အထည်ဖော်ခွင့်ရခဲ့ပြီလဲသူတို့ရဲ့ဖြတ်သန်းမှုသူတို့ရဲ့ရုန်းကန်မှုစတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးစီစ
မဘီယာထွက်ပြစ်ခဲ့တာကတော့1968ပေါ့နော်အာ96ရာ96ချောင်းမှာအကြောင်းတွေပိတ်သွားတယ်ကျွန်တော်အဲတုန်းကတော့စစ်တပ်တို့နှစ်မှာတက်နေပါတယ်တက်နေရင်းနဲ့အကြောင်းတွေပိတ်သွားတဲ့အချိန်မှာဘာလို့ရမှန်းမသိဟိုရောက်ဒီရောက်နဲ့ဖြစ်နေရင်းနဲ့ဒီအမေရိကကိုတက်ဖို့တွားဖို့အကြောင်းတက်ဖို့အတွက်ဖြစ်လာတယ်ပေါ့နော်အတီတရားနဲ့အမေရိကန်တရားနဲ့တွေ့ပြီးတော့အဲနဲ့ကျွန်တော်အမေရိကကိုရောက်သွားတယ်အ
information systems เนี่ย ปัตตาบีรอ bachelor ဘွဲကို ရယူခဲ့ပါတယ် မြန်မာပြည်မှာက ဇယ်တန်းမှာ 6 ဘာသာဂုံလူထွက်လို့သာ စေချောင်းတက်ဖြစ်သွားတာပေါ့နော် ဇယ်တန်းစေချောင်းတက်တော့ဒီလောက်ထိ biology ကိုဘယ်လိုဝန်နာပါလားမပါဘူးလားဆိုတာကတော့မြန်မာပြည်မှာတော့မသိခဲ့ဘူးပေါ့နော် ဒီအမေရိကရောက်လာတော့မှပဲကျွန်တော်ကဒီသင်ချာတို့ဘာတို့ဒီ problem solving နေမှာပိုပြီးစိတ်ဝင်စားတယ်ဆိုတာသိလာပြီးတော့မှအဲဒီ information system ဘက်ကိုယူဖြစ်သွားတာပေါ့နော်ကွန်ပျူတာ science ဘက်ကိုလာတော့ကတော့ကျွန်တော်တို့ major မရှိခဲ့ဘူး declare မလုပ်ထားဘူးပေါ့နော် H1B နဲ့အလုပ်လုပ်တယ် 6နဲ့H1B ကုန်နဲ့အထိလုပ်တယ်H1B ကုန်ပြီးတဲ့အချိန်မှာဒီဘယ်မှာနေမလဲပေါ့နော် permanent resident တော့စဉ်းစားရင်းနဲ့ဒီနေတာကပီအာ system ကယူအက်စစ်ဆန်ကပို့ပြီးတော့လွယ်တယ်အဲဒါကြောင့်ဒီဘက်ကိုရှောက်ဖြစ်သွားရင်းနဲ့ရသွားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘက်ကိုကူးလာခဲ့တာပေါ့နော်လုံခဲ့တဲ့၃နှစ်လောက်ကကူးလာခဲ့ပါတယ်ဟိုပြောရမယ်ဆိုရင်ကျွန်တော်တို့တွေက immigrant တွေဆိုတော့ရောက်စမှာတော့ကွာစကေးမရှိဘူးဆိုတော့အောက်ခြေလောက်ပဲလောက်ရတာပေါ့နော်ကျွန်တော်တို့လည်းအမေရိကရောက်စတော့ငါဆိုလို့ရှိရင်ဒီ PhD ကတော့ဒီ York University မှာပေါ့နော် Computer Science နဲ့ပဲ accepted ဖြစ်ပါတယ်အဓိက focus လုပ်တာကတော့ဒီ natural language processing ပေါ့နော် ဘာဒီဘာသာ computer နဲ့ language တွေကို process လုပ်တဲ့ဖီးပါပို့ပြီးတော့ focus လုပ်ပါတယ်လို့ဟို linguistics နဲ့ပတ်သက်ပြီးတော့ဝါနာပါဖြစ်သွားတာရာလဲကျွန်တော်အမေရိကကနေပြန်ပြီးတဲ့အချိန် time မှာအလုပ်လုပ်တဲ့အချိန်မှာဒီမွန် dictionary တို့မြန်မာဘီဒန်တို့ကိုကျွန်တော်တို့ online လုပ်ဖို့အတွက်ဒီ data တွေကို process လုပ်ခဲ့တယ်အဲ့ဒီအဲတုန်းက 4 နှစ်လောက်ပေါ့နော်အဲ့ဒါလုပ်ရင်းနဲ့ဒီဘာသာဗေဒဘက်ကိုဝါသနာပါသွားပြီးတော့အခုနောက်ပိုင်းမှာဒီ computer language processing ဘက်ကိုအဓိကထားပြီးတော့လေ့လာနေပါတယ်လို့ဒီမှာကတော့ PR အနေနဲ့နေရတော့ IT ကတော့ဘယ် fee မှာဖြစ်ဖြစ် medical ဘက်သွားသွား
IT system เนี่ย ຫນຽວໄດ້ມາປານໄດ້ເລີຍເຈົ້າຄອມພິວເຕີນະປັດໄຕເນາະອະລົກດີກໍບໍ່ໄດ້ທີມາຍໍຍະເອເຊຍມາຍໍ US ມາຍໍບໍ່ campus มาเว้ยจ้างมาเว้ยตะบักกู90เซลล์ลุยได้อะเปลี่ยนมาลุลุไม่เอาบ่เนาะไอ้ดาเลยเนาะเนเน่กว่าเลยว่าดีมาก็รออ่าเปลี่ยนมาลุลุยได้เดี๋ยวซัมเมอร์มาซุโลษิยอ่าโกอัตเตอร์มาอยู่ส่วนใน 90 บา full time ดีบักก็รอเนี่ยมาปีกันนี่จ้างตัดลาได้ลุยก็รอฉีกันก็รอชื่อจักบาเด้ တခုပဲအားနေတာကတော့စဉ်းစားတွေးပြီးတော့ကိုကကိုအိုက်ကိုအုံးအိုင်ဒီယာနဲ့ကိုရေးပြတဲ့ဟာမျိုးတွေကြတော့အာဒီကចောင်းသားနေတဲ့ရှင်လို့မရဘူးဒီကចောင်းသားတွေကဥမာဟိုမူလတန်းကလေးကသူတို့ကဆရာတွေကအစီရေးခိုင်းတယ်ပေါ့နော်ဆိုကိုကဟိုဒီပတ်မှာငါပါလောက်ခဲ့တယ်ဥမာအာဇူးသွားလေတယ်ဆိုအဲ့ဒီအကြောင်းကိုကလေးတွေကသူတို့ဟိုတုံးလေးတန်းလောက်ကလေးကိုကသူတို့ကိုအိုင်ဒီယာနဲ့ကိုစာကလုံးနဲ့အဲ
ဥမာရေးတဲ့ပြဇက်ကဟာတွေကိုကိုဟကိုရေးတာမဟုတ်ဘဲနဲ့ဆရာကရေးပေးတာကိုကျွန်တော်တို့ကကြက်ပြီးတော့စံအောင်အောင်ဖြေကြတယ်ပေါ့နော်ကျွန်တော်တို့ system ရဲ့အားနည်းချက်ကတော့ဒီကြက်တာကိုအားပေးတယ်ပေါ့နော်ဒါပေမဲ့အဲ့ရကလည်းကောင်းတဲ့ဘက်ကပြန်ကြည့်မယ်ဆိုရင်တချို့တင်ချာတို့ဘာလို့ကြတော့တချို့အချက်တွေကကိုကကြက်ထားမှပဲအာ apply ပြန်လုပ်တဲ့ခံတွေ့တယ်ပေါ့နော်ဒီလိုအဲ့ဒါတခုpros and cons ပေါ့နော်အဲ့ဒါကြတော့ဒီကလူတွေတဲ့ဆိုင်ကျွန်တော်တို့ Asia ဘက်ကလူတွေတင်ချာ mathematics တို့ဘာလို့မှတော့အတားမှုရှိတယ်အာ master thesis ရေးတဲ့ခါတို့ဒီမှာပြလူတွေကလည်းအာ struggle ဖြစ်ဒါတွေ့ရတယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းပဲ struggle ဖြစ်ခဲ့ရတယ်အဲ့ဒါကြတော့20လုံးအပြင်မှာရှိနေတာတော့မဟုတ်ပါဘူး။အာကျွန်တော်တို့အမေရိကအကြောင်းပြီးတဲ့အချိန်မှာမြန်မာပြည်ပြန်တယ်။အာမြန်မာပြည်ကအကြောင်းတစ်ခုမှာဒီ computer science နဲ့ business သင်ပေးခဲ့တယ်ပေါ့နော်။အဲဒီက6 6နှစ်ကျွန်တော်လုပ်လုပ်ခဲ့တယ်။ပြီးတော့မှကျွန်တော်ကတခါ Laos ထိုင်းကိုပြန်ပြီးတော့ထွက်ပြီးတော့မှအဲဒီမှာအလုပ်လုပ်ရင်းနဲ့အကြောင်းတက်ဖြစ်တယ်ပေါ့နော်။ဆိုတော့အဲ့ဒီမှာနေတဲ့အချိန်မှာမြန်မာပြည်နဲ့ဝင်လိုက်ထွက်လိုက်ရှိခဲ့ပါတယ်အရင်ခေတ်ကထက်ဆိုင်တော့အခုခေတ်ကတော့ပိုလွယ်လာတာကကျွန်တော်တို့အခုဆက်တွေ့ရေးကအရင်တုန်းကလိုမဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့အခု Messenger နဲ့ပြောမလား Viber နဲ့ပြောမလားဗီဒီယိုခေါ်တွေခေါ်လို့ရတယ်ဆိုတော့အိမ်ကိုသတိရတဲ့ဟာကတော့အရင်ကထက်ဆိုင်တော့အဲ့လောက်တော့မဟုတ်မဆိုးဘူးပေါ့နော်အရင်ခေတ်ကျွန်တော်တို့အရင်ခေတ်တုန်းကတော့မြန်မာပြည်ဖုန်းခေါ်မယ်ဆိုလို့ရှိရင်ဒီလိုကတ်တင်နဲ့$10ဆိုလို့ရှိရင်မိနစ် 20 လောက်ပဲခေါ်လို့ရတယ်ပြီးရင်အိမ်မှာလည်းဖုန်းမရှိဘူးဆိုရင်ရက်ကွက်ထဲမှာဖုန်းချင်းပြီးတော့ခဏနဲ့အိမ်ကိုခေါ်ပေးပါအဲ့လိုမျိုးပါเนาะကျွန်တော်တို့အဲ့ဒီခက်ကတဲ့ဆိုင်တော့အခုခက်ကတော့အများကြီးကောင်းသွားပါပြီလို့ကျွန်တော်ကတော့မြန်မာပြည်ကိုလွန်ခဲ့တဲ့10နှစ်လောက်ကကိုကြည့်တော့ငါတို့မြန်မာပြည်တိုးတက်ပြီပေါ့เนาะဒါပေမဲ့အခုကတော့အချိန်ဒီအကြောင်းအကျောင်းတွေကြောင့်အခုလိုဖြစ်နေတာတော့စိတ်တော့မကောင်းပါဘူးလို့ဒါထဲမှာလည်းဒီမိဘတွေဆွေမျိုးတွေရောပဲအဲ့လိုမျိုးပါเนาะဆရာလုံးကရုန်းကန်ရတဲ့ခါကျတော့စိတ်မကောင်းဖြစ်မိပါတယ်